အလောမင်းလာပါ။လောလိမ့်မဲချန်နယ်ကနေပြန်လည်ကြိုဆိုပါရစေ။ဒီကနေ့ကျွန်တော်မျှဝေပေးတော့မယ့်အကြောင်းအရာလေးကတော့ပေပြုတ်စားသုံးခြင်းကနေရရှိနိုင်တဲ့ဂျမရီချိုးဂျေဆု၁၃မျိုးကြောင်းပဲဖြစ်ပါတယ်။ပေပြုတ်ဆိုတာစရောဘဲကိုအညှောက်ထွက်စီပြီးပေပွားလာအောင်ဆောတာဖောက်ပြီးအရသာနဲ့အယောင်တို့အတွက်ထည့်ရက်ခဲလေးနဲ့ပေါန့်ခန့်ပြီးပြုတ်ထားတာဖြစ်ပါတယ်။ပေပြုတ်လို့ပြောလိုက်ရင်ကျွန်တော်တို့မြို့မလူမျိုးတွေအတွက်တော့လူတော်တော်များများနဲ့ရင်းနေတဲ့အစားအစာတစ်မျိုးလေးဖြစ်နေပါတယ်။ ဘဝပိပင်းလက်ထက်ကနေစပြီးယနေ့ထိတက်အောင်ကျွန်တော်မြန်မာနိုင်ငံရဲ့မြို့တိုင်းရွာတိုင်းမှာဈေးနှုံးချွတ်သားဆောင်နဲ့မနက်ခင်းတိုင်းမှာရရှိနိုင်တဲ့အစားအစာတမျိုးလဲဖြစ်ပါတယ်။ပဲပြုတ်ကိုမနက်စာအနေနဲ့အများဆုံးစားသုံးကြသလိုဟင်းလျာအနေနဲ့လည်းစားသုံးလေးရှိကြပြီးဈေးသက်သာပေမဲ့ပဲပြုတ်ထဲမှာလူသားတွေရဲ့ကျန်းမာရေးကိုအထောက်အကူပြုစေတဲ့ဗီတာမင်နဲ့သတ္တုဓာတ်တွေအလုံလောက်ပါရှိနေတယ်လို့အမျိုးသားအာဟာရပြစစ်တမ်းတွေကနေအခိုင်မာထောက်ခံထားကြပါတယ်။အာဟာရဓာတ်ကြွယ်တဲ့ပဲပြုတ်ကို စီပပေါ်ပေါ်နဲ့အလွယ်တကူရရှိနိုင်တဲ့အတွက်နိုင်ငံတိုင်းမှာတော့ဆင်းရဲချို့တဲ့သူများအတွက်အသာဟင်းလျာဆိုပြီးတင်စားခေါ်ဝေါ်လေးရှိကြပါဗျာ။ဒါကြောင့်ကျွန်တော်တို့မကြခနာဆိုသလိုစားသုံးလေးရှိကြတဲ့ပဲ့ပြောက်ပါဆိုရင်ကျွန်တော်တို့လူသားတွေရဲ့အကျဉ်းမကြီးအတွက်ဘလို့အချိုးကျကျစုပြီးစွန့်စားရတယ်ဆိုတာကိုကျွန်တော်တို့တွေလေ့လာကြည့်ကြရအောင်။ နံပါတ်၈အ յ ူအမျိုးကိုကျမ်းမာစေခြင်းသရော့ပဲပြုတ်တစ်ခွက်စာပမာဏထဲမှာဗီတာမင် K 54ရာခိုင်နှုန်းပါရှိတဲ့အပြင်ဗီတာမင် B လည်းပါရှိတာကြောင့်အ յ ူအမျိုးကိုကျန်းမာအာန်ဆွမ်းစေပြီးတော့ဟော်မုန်းပြောင်းလဲခြင်းအ յ ူကျော့ဆက်ခြင်းမှလည်းကာကွယ်ပေးနိုင်ပါတယ်။နံပါတ်၉နှလုံးကိုကျန်းမာစေခြင်းသရော့ပဲပြုတ်မှာဗီတာမင် B ဓာတ်ပေါင်းစုတွေပါရှိနေတဲ့အတွက်နှလုံးကိုကျန်းမာစေပြီးတော့သွေးရောဂါအမျိုးမျိုးကိုလည်းတဖြည်းဖြည်းကာကွယ်ပေးပါတယ်။ဒါကြောင့်ပဲပြုတ်ကို တပတ်ကိုနှစ်ကြိမ်လောက်စားသုံးပေးတဲ့လေအကျံပြူလာပါဗျာ။နံဘတ်၃မကောင်းတဲ့ကုလဲစတောကိုရှော့ချပေးခြင်းပဲပြုံးမှာနီကိုတင်အဆစ်ပါရှိတဲ့အတွက်တွဲတဲ့ကမကောင်းတဲ့ကုလဲစတောတွေကိုလည်းရှော့ချပေးနိုင်စွမ်းရှိပါတယ်။နံဘတ်၄ကင်းစာယောဂကိုကောက်ွယ်ပေးခြင်းစတောဘဲမှာပိုလီဖီနောဒ်ပါရှိနေတဲ့အတွက်နှင်းစင်စတောပဲပြုတ်ကိုနှဲ့မစ်ဂရန်လောက်စားသုံးပေးခြင်းဖြင့်အစာအိမ်ကင်းစာကိုကြွတင်ကောက်ွယ်ပေးနိုင်တယ်လို့သိရပါဗျာ။ နံပါတ်၅မျိုးစိကိုစားမားစီခြင်းသ ờ တော့ဘဲမှာမျိုးစိကိုစားမားစီတဲ့လူတင်နဲ့ကာရိုတီနွိုက်တို့ပါရှိနေတာကြောင့်ပဲပြုတ်ကိုပုံမှန်စားသုံးပေးခြင်းအားမျိုးစိရည်တင်ဖြစ်နိုင်ခြေကိုလျှော့ချပေးနိုင်ပြီးတော့အသက်အရွယ်ကြီးလာတဲ့အခါမှာဖြစ်တတ်တဲ့မျိုးစိရောဂါအမျိုးမျိုးကိုလည်းရော့နယ်သက်သာစေတယ်လို့သိရပါတယ်။နံပါတ်၆ကိုလေးခြင်ကိုထည့်ញည်ပေးခြင်းပဲပြုတ်မှာအာဟာရဓာတ်တွေကြွယ်ဝစွာပါဝင်နေပြီးတော့အဆီဓာတ်နဲ့ကယ်လိုရီပေါင်းမှဟာမရှိသလောက်အလွန်နည်းပါတဲ့အတွက် ကိုယ်လေးချင်ကိုပုံမှန်ဖြစ်အောင်ထိုင်းကြည့်ပေးနိုင်စွမ်းရှိပါတယ်။နံပါတ်5အတွေးတင်းကြတဲ့ကိုထိုင်းကြည့်ပေးခြင်းစတော်ဘဲပြုတ်ဟာခန္ဓာကိုယ်အတွက်လိုအပ်တဲ့ခွန်အားတွေကိုထုတ်လွှတ်ပေးပြီးတော့ခန္ဓာကိုယ်ရဲ့ဇီဝကမ္မဖြစ်စဉ်ကိုတွွတ်တက်ကောင်းမွန်စေပါ ပဲပြောင်းမှာအစာချေဖြဲလွယ်တဲ့အမြင့်ဓာတ်တွေများစွာပါဝင်နေပြီးတော့အဲ့ဒီအမြင့်ဓာတ်တွေဟာအစာချေလမ်းကြောင်းအတွင်းကအစာတွေကိုညှိလျားစေတဲ့အလူလျော့ကြွက်သားလှုပ်ရှားမှုကိုအားပေးတဲ့အတွက်အစာချေစနစ်ကိုကောင်းမွန်စေပြီးတော့ဝမ်းချုပ်ခြင်းမှလည်းကင်းဝေးစေတယ်လို့သိရပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလို့ရသေးဘူးဆိုရင် subscribe ဆိုတဲ့အနီရောင် button လေးကိုနှိပ်သွားပေးကြဖို့လဲတောင်းဆိုပါရစေဗီဒီယိုအသစ်တင်တိုင်းအချိန်နဲ့တပြေးညီသိရှိဖို့အတွက်ဘီနာက notification လေးကိုလည်းနှိပ်ထားပေးလို့ရပါတယ် နမတ်ကိုသွေးလူယောဂါကိုကောက်ွယ်ပေးခြင်းဇတော့ဘဲမှာမက်ဂနီစီယမ်တက်တူဒက်ချောဆော့ပါရှိနေတာကြောင့်ပေပြုတ်ကိုစားသုံးပေးခြင်းဟာသွေးလူယောဂါကိုလည်းကောက်ွယ်ပေးနိုင်ပါတယ်။နံပါတ်30သွေးကြောများကိုကျန်းမာစေခြင်းဇတော့ဘဲမှာပါဝင်တဲ့ဓာတ်တိုးဆန့်ကျင်ပစ္စည်းတွေဟာခန္ဓာကိုယ်ထဲက free radical တွေကိုတိုက်ထုတ်ပေးပြီးတော့သွေးကြောနံရည်တွေကိုအနှေချပိတ်ဆို့ခြင်းကနေကောက်ွယ်ပေးပြီးသွေးကြောပိတ်ဆို့ခြင်း၊လေဖြတ်ခြင်းနဲ့ အစင်းအောင်လေဘန်းနာယောဂတွေကိုလဲကာကွယ်ပြီးနိုင်စွမ်းရှိတယ်လို့သိရပါတယ်။နံပါတ်၁တဲ့အဲဇိုင်းမာယောဂကိုကာကွယ်ပြီးခြင်းစွတ်ဘဲမှာဗီတာမင် A B C E အိုမီဂါ3နဲ့ဇင်းသတ္တုဓာတ်တွေများစွာပေါဝင်နေတာကြောင့်လေပြွန်ဖားပွားခြင်းမှတ်ခိယောဂနဲ့အဲဇိုင်းမာယောဂတွေကိုလဲကာကွယ်ပြီးနိုင်တယ်လို့သိရပါတယ်။နံပါတ်၁၂သွေးအားကောင်းစေခြင်းစွတ်ဘဲမှာတန်တဆများစွာပေါဝင်နေတဲ့အတွက် သွေးတွေကိုဆဲတွေကိုကောင်းစွာတိဆောက်ပေးတာကြောင့်သွေးအားကောင်းစေပါတယ်။သွေးအားနဲ့ယောဂနဲ့ပြင်ပနှမ်းနှံ့ခြင်းတွေကိုကောက်ကွယ်ပေးနိုင်ပြီးတော့ကိုယ်ခံစွမ်းအားကိုလည်းမြင့်တင်ပေးနိုင်တယ်လို့သိရပါပါတယ်။နံပါတ်7ကိုယ်ဝန်ဆောင်မိခင်များအတွက်အကျိုးပြုခြင်းသရော်ဘဲမှာကိုယ်ဝန်ဆောင်မိခင်တွေမရှိမဖြစ်လိုအပ်တဲ့ folate အများစွာပါဝင်တဲ့အတွက်သရော်ဘဲပြုတ်ကိုစားသုံးပေးခြင်းဖြင့်မွေးလာတဲ့ကလေးငယ်တွေမှာမွေးရပါအုံနာနဲ့အာရုံဆိုင်ရာဝေဒနာတွေဖြစ်နိုင်ခြင်းတွေပါရှိတယ်လို့သိရပါတယ်။ ပဲပြုတ်ကိုဇာသုံးတန်းနေရာမှာတတိပြောင်းမယ့်အချမ်းနဲ့ဇတော့ဘဲမှာတဘာဝရတဲ့ပါရှင်းနေတဲ့ဓာတ်တမျိုးဟာကာယောဂသမားတွေနဲ့ကြောက်ကဲ့ဝိတနာတဲ့တွေကိုဗေးထွက်ဆူကျိုးတွေဖြစ်စေနိုင်တဲ့အတွက်ဇတော့ပဲပြုတ်ဇာသုံးချင်းကိုအထူးရှောင်ရှားသေးတယ်လို့အကြံပြုတာပါပဲ။ဒီကနေ့ကျွန်တော်မျှဝေပေးခဲ့တာကတော့ပဲပြုတ်ဇာသုံးချင်းကလည်းရရှိနိုင်တဲ့ကျမ်းမာရေးအကျိုးကျေးဇူး7မျိုးကြောင့်ဖြစ်ပါတယ်။ဒီဗီဒီယိုလေးကပရိသတ်တွေအတွက်အကျိုးရှိတယ်ဆိုရင် like share လေးလောက်သွားပေးကြဖို့လည်းတောင်းဆိုပါတယ်။ ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုအသစ်အသစ်တွေကိုလည်းထပ်မံကြည့်ရှုအားပေးကြပါအောင်လို့တောင်းဆိုပါတယ်။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ရပါတယ်။